မိမဘာမှမရှိမြားဈေးကွက်စီပွားရေးလုပ်ငန်းနဲ့အလွန်တိုးတက်နေတဲ့ဒီအချိန်မှာဘာလို့ရမှမသိလုံးစရာအရင်းကြီးကလည်းမရှိအဆအဆရရချိုးတဲ့နေတဲ့သူတွေအတွက်ဒီပဲရင်ဆရာတော်ကြီးဦးဥတ္တမသိတိရဲ့စီးပွားတွေတရရိတ်တက်ပြီးစီးပွားဖြစ်တဲ့ပဒီစိတ်နီးကလေးကိုမျှဝေတင်ဆက်ပေးလိုပါတယ်။လေးလေးစားစားနဲ့လုံလဝိရိယထားပြီးလှုပ်ကြည့်စမ်းပါလို့တိုက်တွန်းလိုပါတယ်။ကျင့်စဉ်တစ်ခုအနေနဲ့လှုပ်သွားရမှာဖြစ်ပါတယ်။ဒါပေမဲ့ဒီကျင့်စဉ်မှာစောင်းစရာကလေးတွေလည်းရှိသလိုရှောင်းစရာကလေးတွေလည်းရှိနေပါတယ်။ရှောင်းစရာကလေးတွေကတော့နံပါတ်1ထန်းရည်အရက်နဲ့မူရည်စေးမှန်သမျှရှောင်းပါစိတ်ကိုနိုင်နေဆိုရင်ကွန်းရနဲ့စလိတ်ကိုပါပြပါနံပါတ်2ကြက်သက်ငတ်သက်ပြားဖို့သားထိုးငားများဖားရိုက်လုံးဝမလုပ်ရပါဘူးနံပါတ်3သူများသားပြူသမီးပြူလင်းရှိမရရှိကိုလည်းအကျဉ်းရုပ်အောင်ပျက်စီးအောင်မကြံရပါဘူးမပြူလို့ရပါဘူးနံပါတ်4ကုန်းကြီးမြင့်သူကို၎င်း၊ကုန်းငယ်သူကို၎င်း၊ကဲ့ရဲ့ခြင်း၊ရှုတ်ချခြင်း၊မထီမဲ့မြင်ပြုခြင်းမလုပ်ရပါဘူး။နံပါတ်၅ဘုရားဟောတော်မူတဲ့တရားတော်များကိုတဆင့်ဟောပြောသူပုဂ္ဂိုလ်တို့နဲ့စုံကြုံရပါရင်လည်းစန့်ကျင်စကားကပ်ဖက်စကားမပြောကြရပါဘူး။ဆောင်းစရာလေးတွေကတော့နံပါတ်၁ဘုရားကုန်း၊တရားကုန်း၊အရိယကုန်းကိုအတူယူသေးလေးစားစွာနဲ့သက်ဝင်ယုံကြည်ရပါမယ်။နံပါတ်ရန်ပုဂ္ဂိုလ်လူပုဂ္ဂိုလ်တို့ကနေတရားတော်နဲ့အညီဆုံးမတုံတင်ဩဝါဒပေးရင်လဲလေးစားစွာနဲ့နာယူပါမှတ်သားပါနံပါတ်၃နေ့စဉ်နေ့တိုင်းဗုဒ္ဓဝုမိဘဝုကိုဝုကြည်ဝုငယ်မရွေးပြုစုပါစောင့်ရှောက်ပါထောက်ပံ့ပါနံပါတ်၄မိသားစုကနေစပြီးတခြားတစ်ပါးသောဘယ်သူကိုမဆိုမေတ္တာနဲ့ပဲရောက်ရဲရပါမယ်နံပါတ်၅ကတော့ထားကြွလုံလဝိရိယတို့နဲ့တက်ကြွစွာအဲ့ရာကနေထားပါစောစောထားပါဒီလိုရှောင်းစရာစောင်းစရာတွေကိုခံယူနိုင်မယ်ဆိုရင်ဒီကျင့်စဉ်ကိုကြိုးစားပါတော့စီးပွားဖြစ်ဖို့ကတော့မဝေးတော့ပါဘူးကျင့်စဉ်တော်ကတော့မိဒီမိသားမဆိုမုတ်လေးမုတ်ရှိတဲ့ရှေးဟောင်းဇေရီတော်တဆူမှာအဋိဌံဝင်ခြင်းတစ္ဆာဆိုခြင်းဖြစ်နိုင်သောစုတစ်ခုကိုသာတောင်းခြင်းလူတန်းမှုကိုအမြဝေခြင်းမေတ္တာပို့ခြင်းတို့နဲ့အတူမေတ္တာသုတ်တော်ကိုအပွင့်အပိတ်ခုနှစ်ကြိမ်စီရွတ်ဆိုပူဇော်ပါမိဒီမိသားမဆိုရွတ်ဆိုပဒီစက်ရမယ့်ဂါထာနမောဗုဒ္ဓံတရဏံကိစ္ဆာမိပရိတလုံးချနမောဓမ္မံတရဏံကိစ္ဆာမိပရိတလုံးချနမောသံဃံတရဏံကိစ္ဆာမိပရိတလုံးချနဲ့တရက်ကို108ပတ်တရာနဲ့8ရက်တိတိနေ့စဉ်အာယုံတက်ချိန်မှာအားထုတ်ရပါမယ်နေ့သာလိုက်ပရိဆက်ရမယ့်နေရာများတနင်္ဂနွေသားသမီးများဟာအာယုံတက်မှာဇေဒီတော်ရဲ့အရှိမြောက်တနင်္ဂနွေတောင်းမှာအားထုတ်ရပါမယ်တနင်္လာသားသမီးများဟာမွေးနေ့အာယုံတက်ကနေစတင်ပြီးဇေဒီတော်ရဲ့အရှိတနင်္လာအရက်မှာအားထုတ်ရပါမယ်အင်္ဂါသားသမီးများဟာမွေးနေ့အာယုံတက်ကနေစတင်ပြီးဇေယျတော်ရဲ့အရှိတောင်ရအင်္ဂါတောင်မှာအားထုတ်ရပါမယ်။ဗုဒ္ဓဟူသားသမီးများဟာမွေးနေ့အာယုံတက်ကနေစတင်ပြီးဇေယျတော်ရဲ့တောင်ရဘုဒ္ဓခူအရမှာအားထုတ်ရပါမယ်။ရာဟုသားသမီးများဟာမွေးနေ့အာယုံတက်ကနေစတင်ပြီးဇေယျတော်ရဲ့အနောက်မြောက်တောင်ရာဟုတောင်မှာအားထုတ်ရပါမယ်။ဇာသပတိသားသမီးများဟာမွေးနေ့မနက်အာယုံတက်ကနေစတင်ပြီးဇေယျတော်ရဲ့အနောက်ရဇာသပတိအရမှာအားထုတ်ရပါမယ်။တောက်ကြသားသမီးများဟာမွေးနေ့အာယုံတက်ကနေစတင်ပြီးဇေယျတော်ရဲ့မြောက်အရတောက်ကြအရမှာအားထုတ်ရပါမယ်။ဇနီးသားသမီးများဟာမွေးနေ့အာယုံတက်ကနေစတင်ပြီးဇေယျတော်ရဲ့အနောက်တောင်အရဇနီးအရမှာအားထုတ်ရပါမယ်။အထူးမှတ်သားရန်ဒီကျင့်စဉ်ကို၈ရက်အားထုတ်ပြီးတိုင်း၉ရက်မြောက်နေ့မှာမိမိရဲ့မွေးနံ့အရတောက်ကနေစပြီးဂျိုတိုင်အားလုံးကိုဂျိုသက်တိုင်းဆက်ရပါမယ်။ဂျိုသက်တိုင်းဆက်ရမယ်ဆိုတာကတော့ဥပမာတောက်ကြဂျိုတိုင်ကိုရောက်တဲ့အခါမှာတောက်ကြဂျိုတိုင်20ပတ်ပဒီဆက်ရပါမယ်။ဇနီးဂျိုတိုင်ကိုရောက်ရင်တော့ဇနီးဂျိုသက်အတိုင်းပဒီဆက်ရပါမယ်။ဒါကိုပြောတာဖြစ်ပါတယ်။ဂျိုသက်အတိုင်းဆက်မယ်ဆိုရင်ဂျိုတိုင်အားလုံးပြီးချိန်မှာ108ပတ်ဆက်ပြီးသားဖြစ်ပါတယ်။ဒီလို108ရက်အားထုတ်ခြင်းနဲ့ဘုံမိဂျိုဆိုခံရမယ့်ဘေးမကောင်းသောဂျိုအိတ်ဘေးနဲ့ရာဟုကာလမရဏဘေးဒုက္ခအပေါင်းကနေကင်းဝေးပြီးစိတ်ရောကိုယ်ပါချမ်းမြေ့ခြင်းကိုအပူစုအဖြစ်မေတ္တာလက်ဆောင်ရကြပါလိမ့်မယ်။ဒီလိုနေ့စဉ်အတိတ်ထံမှပြတ်အချိန်မှနေရာမှကြိုးစားအထောက်မယ်ဆိုရင်မိမိတို့ရဲ့လက်ရှိဘဝမှာစာဝုနေရေးဆင်းရဲဘေးကနေပြည်စုံချမ်းသာတဲ့ဘဝကိုရေစုံမှတက်ကုန်မလို့ရပါနဲ့ပျော်ပျော်ကြီးနဲ့ရောက်ရှိကြပါလိမ့်မယ်